တက်များအားလုံးမင်္ဂလာပါရှင်ဒီဇင်ဘာလ၂ရက်နေ့အတွက်မိုးလေဝသချင်းနေရီကိုဇမယွန်ရက်ဒီကနေ့တက်ဆက်ပြီးသွားမှာဖြစ်ပါရဲ့ရှင်ဒီဇင်ဘာလ၂ရက်နေ့မနက် 10 ပိုင်း တောင်ပိုင်းဒေသကြီးမှာတိမ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြောက်ပိုင်းအထက်ပိုင်းတောင်ပိုင်းဒေသကြီးမှာတိမ်ထွန်းနေပါတယ်ကြံနေတိုင်းမှာတိမ်အနှင်းငယ်ကနေတိမ်အသင့်တက်ဖြစ်တော်နေအောင်တွေ့ရပါတယ်ရှင်အခုဆက်လက်ပြီးတော့ဒီဇင်ဘာ၃ရက်နေ့အတွက်ခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်မြန်မာပြည်နယ်ပြင်ခြေနေရတော့မြန်မာကန်ရန်ရှောင်းနဲ့ကမ်းလှမ်း
ဒီနေ့ကတော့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 
ကျွန်တော်တို့ရဲ့ဒီနေ့ကနေ့တနင်္လာတိုင်းဒေသတွေမှာနေရာကြဲကြဲမိုးထစ်ချုံရနိုင်ပါတယ်။ကချင်ပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မန္တလေးတိုင်း၊မကွေးတိုင်း၊မွန်ပြည်နယ်နဲ့ကရင်ပြည်နယ်တွေတိုင်းမှာတော့နေရာကွက်ကြားမိုးထစ်ချုံရနိုင်ပါတယ်။ကြံတိုင်းတိုင်းမှာတော့တိမ်သင့်တဲ့ဖြစ်ထွန်းနိုင်တဲ့လို့ခန့်မှန်းထားပါတယ်ရှင်။ မြို့တော်ဧရိယာမိုးလေဝသခန့်မှန်းချက်အနေနဲ့ရောနေပြောင်းတဲ့နေတိုင်းမှာအမြင့်ဆုံးအမှုချိန်က30ဒီဂရီစင်တီဂရိတ်နေနှောင်းမှုချိန်က20ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။နေပြည်တော်မှာနေရာကွက်ကြားမိုးထစ်ချုံရနိုင်ပြီးတော့မိုးရွာဖို့တရားမှုအနေနဲ့63ဒီဂရီစင်တီဂရိတ်နေနှောင်းမှုချိန်က20ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။ ချောင်းကောင်မှာတော့တိမ်သင့်တဲ့ဖြစ်တော့နိုင်ပါတယ်။မိုးရွာဖို့တရားမှုအနေနဲ့30ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်ရှင်။မန္တလေးမြို့နယ်ဤတိုင်းမှာအမြင့်ဆုံးအမှုချိန်က37ဒီဂရီစင်တီဂရိတ်နေနှောင်းမှုချိန်က20ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။မန္တလေးမှာလည်းနေရာကွက်ကြားမိုးထစ်ချုံရနိုင်ပါတယ်။မိုးရွာဖို့တရားမှုအနေနဲ့ရောလေးဆယ်ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်ရှင်။ အခုဆက်လက်ပြီးတော့နေပြည်တော်ရန်ကုန်မန္တလေးမြို့ရဲ့တပတ်တွင်းမှုလေဝသခန့်မှန်းချက်တွေကိုထုတ်လင့်တင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ကျေးဇူးအားပေးကြတဲ့ကျေးဇူးထူးပဲတင်ပါတယ်။ပရိသတ်တွေအားလုံးသဘာဝဘေးအန္တရာယ်ရနေကင်းဝေးနိုင်ကြပါလိမ့်ရှင်။